One championship မှာကစားနေကြတဲ့မြန်မာ fighter တွေအနေနဲ့နိုင်ငံတကာကိုထိုးဖောက်ခြင်းနဲ့ဆိုရင်တော့မွေထိုင်းနစ်စနစ်ကောင်းကောင်းရှိဖို့လိုအပ်ပါတယ်။မြန်မာကစားသမားတွေမှာမာကုံတက်တိဇွဲစားကတော့လုံးဝကိုပြည့်စုံနေပြီးသားပါရှင်။ကြားပန်းမယ်ဆိုရင်တိုးတွေကိုသွားရရမယ်။မိချောင်းဖမ်းမယ်ဆိုရင်ရေတွေကိုဆင်းရမယ်ဆိုတဲ့စကားအတိုင်းမွေထိုင်းနဲ့ပတ်သက်ပြီးတော့မြန်မာ fighter တွေအနေနဲ့ကစားကြမယ်ဆိုရင်တော့နစ်စနစ်ကောင်းကောင်း game plan ကောင်းကောင်းနဲ့ကစားဖို့လိုအပ်ပါတယ်နော်။ဒါကြောင့်လည်းမွေထိုင်းနဲ့ပတ်သက်တဲ့အရာတွေကိုသိထားသိယူသင့်ပါတယ်။မြန်မာ fighter တွေအနေနဲ့ပြည်တွင်းကလက်ဝဲနဲ့ပတ်သက်ပြီးပြည့်စုံပြီးသားဆိုပေမဲ့ One Championship မှာထိုးသက်နေကြတဲ့မြန်မာ fighter တွေအနေနဲ့ကတော့မွေထိုင်းနဲ့ရှင်မြိုင်ထိုးသက်ကြတာကပို့ပြီးတော့များပါတယ်။ဒါကြောင့်မြန်မာ fighter တွေအနေနဲ့မွေထိုင်းနစ်စနစ်ကိုလည်းသိချလေးလေ့ကျင့်သင်ယူသင့်ပါတယ်ရှင်။အခုလည်းမွေထိုင်းနဲ့ပတ်သက်ပြီးတော့ထိုင်းနိုင်ငံဖက်တက်ဂျင်မှာလာရောက်လေ့ကျင့်သင်ကြားနေကြတဲ့မြန်မာ fighter တွေရှိပါတယ်။ကဲဘယ်သူတွေလဲဘယ်လိုအနေအထားတွေရှိကြလဲတစ်ချက်ကြည့်လိုက်ကြရအောင်ပါ။နံပါတ်1ကျော်စွာဝင်ကျော်ကြီးကတော့ One Championship ကိုရောက်တာအရင်က One မှာထိုးသက်မှုတဲ့ fighter တွေနဲ့မတူတဲ့လမ်းကြောင်းတွေကိုရောက်ရှိလာခဲ့သူတယောက်ပါ။များသောအားဖြင့်မြန်မာ fighter တွေကပြည်တွင်းမှာပဲအနေများပြီးတော့ပွဲရှိတဲ့အချိန်ကြမှာသာလာရောက်ပြီးတော့ထိုးသက်ကြတာကများတဲ့အနေအထားမျိုးဖြစ်နေပါတယ်။ကျော်ကြီးကတော့လမ်းကြောင်းမတူပါဘူးရှင်။သူကထိုင်းမှာနာမည်ကြီး gym တကူဖြစ်တဲ့ Fetted Gym ကိုလာရောက်ကြမကြသေးပေမဲ့အလုပ်ကိုအရင်စူးစမ်းပြီးယူသားသူတယောက်ဖြစ်တာကြောင့် Fetted တတိကိုယ်တိုင်ကသဘောကျသွားပြီးတော့အခုဆိုရင် gym နဲ့၄နှစ်စာချုပ်ချုပ်ဆိုခွင့်ရရှိခဲ့ပြီးဖြစ်ပါတယ်။ယူသားစူးစမ်းသူတယောက်ဖြစ်တာကြောင့်လည်း Y2K တို့ STEM တို့ရဲ့ချစ်ခင်မှုကိုရရှိထားပြီးသူတို့စီကနေမွေထိုင်းပညာရပ်တွေကိုသိယူခွင့်ရရှိနေတာဖြစ်ပါတယ်။မွေထိုင်းနစ်စနစ်တွေကိုလည်းသိယူနေသလိုမြန်မာရုပ်ကလက်ဝဲနဲ့ပတ်သက်ပြီးတော့လည်းကျော်စွာဝင်းက Fetted Gym ကအဖွဲ့သားတွေကိုပြန်လည်ပြီးတော့တင်ကြားပြသပေးတာကြောင့်ဖိုင်တာတော်တော်များများကတော့မြန်မာလက်ခမောင်းခန့်ဟန်ကိုသဘောကျပြီးတော့တေချာလေးကိုအမျက်တနုနဲ့သိယူနေကြတာကိုတွေ့ရပါတယ်။ကျော်စွာဝင်းကတော့ One Year One Friday Fight 139မှာပထမဆုံး One Year စင်မြတ်ချက်မှာအလဲချိုးနဲ့ဂျပန်ဖိုင်တာမူဂါစီတို့ကိုအနိုင်ရယူနိုင်ခဲ့ပြီးဖြစ်ပါတယ်။ဒီပထမဆုံးနိုင်ပွဲမှာရင်ကျော်ကြီးရဲ့အရေးချင်းတွေကိုပြည်သက်တို့တီကွန်ရလိုက်ပြီးဖြစ်သလိုသူ့ရဲ့နောက်မှာလည်းပြည်သက်အင်အားပါ1ကသိရှိသွားခဲ့ပြီးဖြစ်ပါတယ်။ဒါကြောင့်လည်းပြန်မဲ့ဖိုင်တာမူဂါစီတို့ကကျော်ကြီးကထင်မထားလောက်အောင်ကောင်းတယ်။ဒီပုံစံတိုင်းဆိုရင်တော့ချန်ပီယံဖြစ်လိမ့်မယ်ဆိုပြီးတော့တောင်ပြောခဲ့ရတဲ့ထီပါပဲရှင်။အခုဆိုရင်တော့နိုင်ငံတကာမီဒီယာတစ်ခုဖြစ်တဲ့ဘန်ကာပို့စ်သတင်းမှာပါကျော်ကြီးအကြောင်းပါလာခဲ့ပါပြီရှင်။ကျော်စော်ဝင်းကိုမြန်မာကိုစားပြိုးဖိုင်တာနယူဟီရိုတစ်အောင်နေနဲ့တောင်ဖော်ပြခြင်းခံခဲ့ရတဲ့ထီပါမြန်မာဖိုင်တာတွေကြောင့်အခုလိုမျိုးအကျက်တွင်းရေးသားတာကရှားပါတာကြောင့်ဒါကတကယ်ကိုဂုဏ်ယူစရာအောင်မြင်မှုတစ်ရပ်ပါပဲရှင်နံပါတ်2ဆိုရက်ဝန်ဖိုင်တာလေးဆိုရကလည်းထိုင်းနိုင်ငံကဖက်တဲ့ဂျမ်မှာမွေထိုင်းနည်းစနစ်တင်ကြားနေတဲ့မြန်မာကိုစားပြုတ်ဖိုင်တာတယောက်ဖြစ်ပါတယ်။သူကကျော်စော်ဝင်းနဲ့အတူဖက်တဲ့ဂျမ်မှာလေ့ကျင့်သင်ယူနေရင်းနဲ့မြန်မာစရာပါလည်းပြသဖို့ကြိုးစားနေသူပါ။ဆိုရက One Championship မှာ15ပွဲကစားထားပြီးတော့9ပွဲနိုင်6ပွဲရှုံးရလက်ကိုပိုင်ဆိုင်ထားပါတယ်။မကြာသေးခင်ကဂျမ်မှာခဲ့တဲ့ One Friday Fight 140ပွဲစဉ်မှာတော့ကောင်းလာပါကြီးရဲ့ဆိုရထိုင်းဖိုင်တာကိုအလဲချိုးနဲ့ဆိုရကအနိုင်ယူပြနိုင်ခဲ့ပါတယ်။ဆိုရက2026နှစ်သစ်ကိုနိုင်ပွဲနဲ့အဖွင့်လှခဲ့သူလို့ပြောရမှာပါရှင်။ပြိုင်ဘက်ကိုအလဲချိုးနဲ့အနိုင်ယူပြီးတော့မြန်မာလူရောမွန်လိုပါနှုတ်ဆက်စကားဆိုခဲ့တာကြောင့်ပြည်သက်တွေကတော့ဆွန်ရက်ကိုအရန်ကိုသဘောကျကြနေကြပါတယ်။အရင်ကအမှတ်ပေးစနစ်နဲ့အနိုင်ယူတာများပေမဲ့အခုနောက်ပိုင်းမှာတော့ပြိုင်ဘက်ဖိုင်တာတွေကိုအလဲချိုးနဲ့အနိုင်ယူနိုင်ခဲ့တာကများနေပါပြီ။ဒီလိုအလဲချိုးနဲ့အနိုင်ယူနိုင်ဖို့အတွက်လည်းဖက်တဲ့တထိတ်ကိုယ်တိုင်ကနီးပြငှားပြီးတော့တင် जा ပေးထားတယ်လို့လည်းသိရပါတယ်။ဒါကြောင့်ဖက်တဲ့မှာကစားနေကြတဲ့မြန်မာဖိုင်တာနှစ်ယောက်စလုံးကပြိုင်ဘက်တွေကိုအလဲချိုးကိုစီနဲ့အနိုင်ယူနိုင်ခဲ့တာကြောင့်ဖက်တဲ့ဂျင်တထိတ်ကလည်းသဘောအကျပျော်ရွှင်နေတယ်လို့သိရပါတယ်။ဖက်တက်မှာကစားနေကြတဲ့မြန်မာဖိုင်တာကျော်ဇော်ဝင်းရောဆွေရရောကတူညီတာတစ်ခုရှိပါတယ်။အဲ့ဒါကသူတို့နှစ်ယောက်စလုံးကဆိုရှယ်မီဒီယာကိုသိပ်ပြီးတော့စိတ်ဝင်စားကြပဲပေါ်ပင်မှာပျော်ရွှင်မနေတတ်ကြတဲ့သူတွေဖြစ်နေတာပါ။သူတို့ရဲ့ပန်းနိုင်ကိုအရောက်သွားပြီးတော့သူတို့ခံယူချက်အတိုင်းအလုပ်ကိုစူးစမ်းပြီးတော့လုပ်ကိုင်နေကြတဲ့ဖိုင်တာတွေလို့ပြောရမှာပါရှင်။ကဲပရိသတ်ကြီးရောဖက်တက်ဂျမ်မှာမွေထိုင်းနီးစနစ်ကိုလေ့လာသိယူနေတဲ့မြန်မာဖိုင်တာနှစ်ယောက်နဲ့ပတ်သက်ပြီးတော့ဗာများပြောချင်ပါလေ။သူတို့နဲ့ပတ်သက်ပြီးတော့အာဘီစကားလေးတွေကိုလည်းအောက်ကကွန်မန့်မှာပြောပြပေးခဲ့ကြပါအောင်ရှင်။